သူကခလေးပဲလေ He is just a child. သူကခလေးပဲလေ He is just a child. He is just a child. မင်းကရော What about you? မင်းကရော What about you? What about you? ကျွန်တော်ပို့ပြီးခူးယူဆိုင်ရမယ် I will be more careful. ကျွန်တော်ပို့ပြီးခူးယူဆိုင်ရမယ် I will be more careful. I will be more careful. ငါဒီဇယ်ကားကိုကြည့်ခဲ့တယ် I watched this movie. ငါဒီဇယ်ကားကိုကြည့်ခဲ့တယ် I watched this movie. I watched this movie. ကျွန်တော်မှာသိပိုင်ခွင့်ရှိတယ် I have the right to know. ကျွန်တော်မှာသိပိုင်ခွင့်ရှိတယ် I have the right to know. I have the right to know. သူအလုပ်ရှာနေတယ် He is looking for a job. သူအလုပ်ရှာနေတယ် He is looking for a job. He is looking for a job. အဲ့ဒါကိုလုပ်နိုင်မလားကျွန်တော်မသေးချဘူး I'm not sure I can do it. အဲ့ဒါကိုလုပ်နိုင်မလားကျွန်တော်မသေးချဘူး I'm not sure I can do it. I'm not sure I can do it. သူကအရန်ချမ်းမာရဲ့ကောင်းပုံပဲ He looks very healthy. သူကအရန်ချမ်းမာရဲ့ကောင်းပုံပဲ He looks very healthy. He looks very healthy. ကျွန်တော်6နာရီမှအိပ်ယာထားတယ် I get up at 6 o'clock. ကျွန်တော်6နာရီမှအိပ်ယာထားတယ် I get up at 6 o'clock. I get up at 6 o'clock. ကျွန်တော်မင်းကိုမေးခွန်းအနည်းငယ်မေးပါရစေ May I ask you some questions? ကျွန်တော်မင်းကိုမေးခွန်းအနည်းငယ်မေးပါရစေ May I ask you some questions? May I ask you some questions? ဒါနဲ့ပတ်သက်ပြီးတောင်းပန်ပါတယ် I am so sorry about this. ဒါနဲ့ပတ်သက်ပြီးတောင်းပန်ပါတယ် I am so sorry about this. I am so sorry about this. တစုံတစ်ယောက်ရည်နေတာကိုငါကြားခဲ့တယ် I heard someone laughing. တစုံတစ်ယောက်ရည်နေတာကိုငါကြားခဲ့တယ် I heard someone laughing. I heard someone laughing. မင်းဘယ်အချိန်မဆိုကျွန်တော်ကိုဖုန်းခေါ်နိုင်ပါတယ် You can call me anytime. မင်းဘယ်အချိန်မဆိုကျွန်တော်ကိုဖုန်းခေါ်နိုင်ပါတယ် You can call me anytime. You can call me anytime. ဘယ်ဟာကိုမင်းပိုကြိုက်လဲ Which would you prefer? ဘယ်ဟာကိုမင်းပိုကြိုက်လဲ Which would you prefer? Which would you prefer? ငါကငါတကယ်ပျော်ရွှင်ခဲ့တယ် I really enjoyed myself.
ငါကငါတကယ်ပျော်ရွှင်ခဲ့တယ် I really enjoyed myself. I really enjoyed myself. မင်းဘောပင်ကိုကျွန်တော်အသုံးပြုပေးရစေ May I use your pen? မင်းဘောပင်ကိုကျွန်တော်အသုံးပြုပေးရစေ May I use your pen? May I use your pen? ဂယုစိုက်ပါ Be careful. ဂယုစိုက်ပါ Be careful. Be careful. ရပါတယ်ကိစ္စမရှိပါဘူး You're welcome. ရပါတယ်ကိစ္စမရှိပါဘူး You're welcome. You're welcome. မင်းတော်တော်လေးကောင်းကောင်းလုပ်ခဲ့တယ် You did fairly well. မင်းတော်တော်လေးကောင်းကောင်းလုပ်ခဲ့တယ် You did fairly well. You did fairly well. ငါမင်းကိုပြင်ပေးမယ် I'll fix you up. ငါမင်းကိုပြင်ပေးမယ် I'll fix you up. I'll fix you up. ငါမင်းကိုအယူမုန်းဖြစ်နေပြီ I am crazy about you. ငါမင်းကိုအယူမုန်းဖြစ်နေပြီ I am crazy about you. I am crazy about you.